က်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်အီရန်နျူကလ িয়ার အရေးနိုင်ငံတကာနဲ့သဘောတူညီထားတဲ့စာချုပ်အတိုင်းဆက်လက်ရပ်တည်သွားမလားဆိုတာနဲ့ပတ်သက်ပြီးဒီကနေ့အင်္ဂါနေ့မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်ကကြေညာဖို့ရှင်းနေပါတယ်။နောက်ဆုံးသဘောထားပေးရမယ့်မေလ12ရက်မတိုင်ခင်မှာအခုလိုဆော်ကြေညာတာပါ။အီရန်အပါအဝင်ဒီစာချုပ်မှာသဘောတူလက်မှတ်ရေးထိုးခဲ့ကြတဲ့အမေရိကန်ရဲ့ယင်းနေတဲ့မဟာမိတ်တွေကတော့အမေရိကန်အနေနဲ့ဒီသဘောတူညီချက်ကနေနှုတ်ထွက်မလားဆိုပြီးစိုးရိမ်နေကြသလိုဒီလိုနှုတ်ထွက်မယ်ဆိုရင်လည်းအကျိုးဆက်ကလည်းကြီးကြီးမားမားရိုက်ခတ်နိုင်တယ်ဆိုပြီးအကြေခတ်တွေကသုံးသပ်ပါတယ်။ပြောတဲ့တဲ့ထောက်စင်းနေစင်းပြပိုးတဲ့တဲ့လွာကိုကွန်အောင်ကတင်ပြပေးထားပါရရှင်ဗြိတိန်နိုင်ငံသားရေးဝန်ကြီး Boris Johnson ဟာအမေရိကန်နိုင်ငံသားရေးဝန်ကြီး Mike Pompeo နဲ့တနင်္လာနေ့ရုံးကနိုင်ငံသားရေးဌာနမှာတွေ့ဆုံခဲ့ပြီး Iran Nuclear ရေးသဘောတူညီချက်ကနေနှုတ်မထွက်ဖို့နောက်ဆုံးအကြိမ်ကြိုးပမ်းတိုက်တွန်းခဲ့ပါတယ်ဒီသဘောတူညီချက်မှာအားနည်းချက်တွေရှိတယ်ဆိုရင်လည်းဥရောပမဟာမိတ်တွေအနေနဲ့အမေရိကန်နဲ့အတူလက်တွဲပြင်ဆင်သွားမယ်လို့ဆိုပါတယ် We think we can fix all that.ဥရောပမဟာမိတ်တွေနဲ့အားလုံးပူးပေါင်းပြင်ဆင်နိုင်မယ်လို့ထင်ပါတယ်။အီရန်နဲ့ပတ်သက်ပြီးခက်ပြက်ပြက်ရက်တရမှာဖြစ်ပေမဲ့သူတို့တွေအနေနဲ့နျူကလ িয়ার နဲ့နဲ့ပိုင်ဆိုင်မှုကိုတားဆီးထားတဲ့ဒီသဘောတူညီချက်ကိုတော့မပြစ်ပယ်သင့်ဘူးလို့ထင်ပါတယ်။တကယ်လို့သမရအနေနဲ့ JCPOA လို့ခေါ်တဲ့ဒီသဘောတူညီချက်ကနေနှုတ်ထွက်မယ်ဆိုရင်ဒေတာရင်းနဲ့တကဘာလုံးအပေါ်ပြင်းပြင်းထန်ထန်ရက်ခတ်မှုရှိလိမ့်မယ်လို့ Brookings Institution ကနိုင်ငံရေးအကဲခတ် Robert Inhong ကပြောပါတယ် Iran will build up နျူကလ িয়ার ပိုင်ဆိုင်မှုနဲ့နျူကလ িয়ার ဘုံးလုံးတိစောက်ဖို့လိုအပ်တဲ့အခြေပမာဏကိုလျှော့ချဖို့ Iran ဘက်ကလုပ်နေပါတယ်။တကယ်လို့ဒီတိုင်းသာဖြစ်မယ်ဆိုရင်တော့တကယ်ကိုအလွန်မင်းမတိမငြိဖြစ်လာပါလိမ့်မယ်။ဥရောပမဟာမိတ်တွေကတော့နျူကလ িয়ার သဘောတူညီချက်ကနေနှုတ်မထွက်ဖို့ Trump ကိုဖြောင်းပြနားချနေပါတယ်။ဒါပေမဲ့လည်းအမေရိကန်နှုတ်ထွက်လိုက်မယ်ဆိုရင်တော့အကျိုးဆက်ကကောင်းမှာမဟုတ်ဘူးလို့ Inhong ကပြောပါတယ်။If the president decides to leave the border union ချက်ကိုပြစ်ပယ်ဆုံးခွာသွားမယ်ဆိုရင်အမေရိကန်ရဲ့ယင်းနေ့ရဲ့မဟာမိတ်တွေကြားဆက်ဆံရေးမှာအပူတကြီးဖြစ်သွားလိမ့်မယ်ထင်ပါတယ်။ဒေါ်တူရင်ချက်ကနှုတ်ထွက်ပြီးဆိုတာနဲ့ပိတ်ဆို့တန်ခတ်မှုကိုပြန်ချမှတ်လိုက်တယ်လို့ဖြစ်ပြီးဒီချိန်နေရာဥရောပနဲ့အာရှပေါ်ချင်းချောက်မှုတည်းရဲ့ဖြစ်လာမှာဖြစ်တယ်လို့ယင်းနေ့ရဲ့မဟာမိတ်ချုပ်ပါဝင်ကုန်သွယ်ဖက်နိုင်ငံတွေနဲ့လည်းစီးပွားရေးအရာထိတ်တဲရင်ဆိုင်မှုတွေဖြစ်လာနိုင်ပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဟောင်းဂျွန်ကယ်ရီဟာဒီသဘောတူညီချက်အတိုင်းအမေရိကန်အနေနဲ့ဆက်လက်ယက်တီနိုင်ရေးအီရန်နဲ့ရောတခြားနိုင်ငံတွေနဲ့ပါဂျာဝင်ဂျိုးပန်ဆွေးနွေးပေးနေပါတယ်။ထရမ့်ကတော့ဒီလိုရဲ့အပေါ်စိတ်ဆိုးဒေါသထွက်ခဲ့ပြီးဒါဟာအဖြစ်အမှောက်တန်တမာရေးဂျိုးပန်မှုအဖြစ်ရှုတ်ချပြောဆိုပါရယ်။ကယ်ရီရဲ့ဂျိုးပန်မှုဟာသမရရဲ့ဆုံးဖြတ်ချက်အပေါ်တက်ရောက်မှုရှိမလားဆိုတဲ့သတင်းတောက်ရဲ့အမေကိုတော့အမီရောပြောခွင့်ရဆဲတာဟက်ကဘီဆန်နတ်စ်ကအခုလိုဖြေကြားပါရယ်။ I don't think it impacts it at all. လုံးဝရှိတယ်လို့မထင်ပါဘူး။သမရကရှင်းရှင်းလင်းလင်းပြောထားပြီးလို့ထင်ပါတယ်။အဆိုအဝါဆုံးလို့သမရကမှတ်ချက်ပေးထားတဲ့ဒီသဘောတူညီချက်ကိုချုပ်ဆိုခဲ့တဲ့သူစီကနေအကြံဉာဏ်ယူဖို့လိုလိမ့်မယ်လို့မထင်ပါဘူး။ဘာကြောင့်သူပြောတာကိုနားထောင်ရမှာပါလဲ။ကွန်ဂရက်စ်လွှတ်တော်ကအီရန်ပေါ်ချမှတ်ထားတဲ့ပိတ်ဆို့တန်ခတ်မှုယာယီရဆိုင်ထားတာနဲ့ပတ်သက်ပြီးရက်120ပြည်တိုင်းသမရအနေနဲ့သက်တမ်းထက်တိုးမတိုးသဘောထားပေးရတာဖြစ်ပြီးအခုခါမှာတော့သမရကဆက်ပြီးတော့သဘောထားပေးတော့မှာမဟုတ်ဘူးလို့နိုင်ငံရေးကဲခတ်အများစုကသုံးသပ်ထားပါတယ်။ဒါဟာဆိုရင်အရင်သမရဘရက်အိုဘားမားလက်ထက်ကရရှိထားတဲ့အီရန်နျူကလ িয়ার ရေးသဘောတူညီချက်ကနေနှုတ်ထွက်မယ်ဆိုတဲ့အချက်ပြသင်္ကေတလည်းဖြစ်ပါတယ်ခင်ဗျာ။